မင်္ဂလာနဲ့နဲ့ခင်းလိပါနဲ့စာစားတယ်ဇီးဝေတယ်ဝင်းနေမှာပဲပြီးတော့ပြန်လာပြီးတော့အိမ်မှာဟင်းချက်ပါတော့မယ်ခုချက်ပြမှာတော့သမီးလေးကြိုင်အီတလီစာဖြစ်ပါတယ်ခေါက်ဆဲဖက်လေးတွေကိုအရင်နူအောင်ပြုတ်ပါတယ်นี่တော့ฉันถั่วแข้งกินทีนี้ย่าถ้าเราไอ้แข้งกินทีนี้ก็ต้มบ่ามั้ยเมียมาอเมธาจิตตาวตาใจแต่อตาต้มลงยาบาเลยดีเบกิ้งทรีนี้ก็ไม่กัดอูโอลิฟออยล์นี่อิ่มเพียงมาเลยพี่เองอตาตะลัวข้าวซวยตะลัวชีสตะลัวอลัวไลอัดไลคลีลงบาเลยပြီးရင် cheese တွေစုပြီးတော့ပွားတက်လာလို့ရှင်ဒီ aluminum foil မှာကတ်မှာဆိုလို့သွားကြထိုးရန်လေးလိုက်ဆိုင်လိုက်ပါတယ် preheat လုပ်ထားတဲ့ oven မှာပူချိန်200နဲ့မိနစ်20လောက်ဖုတ်လိုက်ပါတယ်ပြီးရင် cheese တွေတင်းတင်းလေးဖြစ်သွားအောင်လို့အဖုံးကိုဖယ်ပြီးတော့10မိနစ်ခန့်ထပ်ဖို့ပါတယ်ဒီနေရာမှာတိမ်နဲ့တိမ်မိအားကမတူတဲ့အတွက်ကြောင့်မို့လို့လူတူပူလျှော့အူချိန်လုပ်လို့ရပါတယ်မွေးပြီးဤဆက်နေတဲ့လဇန်းညာလေးရပါပြီ။ကလေးတွေညာမနဲ့စားရသွားပြီ။ကိုရီစားဖို့အတွက်ချက်ပြုတ်ပါတော့မယ်။ဒီနေ့ချက်မှာကတော့ပဲပြအဆက်ချက်ပေါ့နော်ဝသားဟုတ်သုံးပါမယ်။ပဲပြလေးတွေကိုအပြင်ကြောလေးတင်းုံလေးစီရဲမှာထည့်ကြောလိုက်ပါမယ်။ကျော်ပြီးသားပဲပြလေးတွေကိုချက်မဲ့မြေဦးတွေကိုတကားတန်းထည့်လိုက်ပါတယ်လေးထည့်ပြီးဝတ်သားကိုပိတ်ငံပြာကြီးအကျဲလေးနဲ့လှိမ့်လိုက်ပါတယ်ဝတ်သားလေးမကြက်ကြက်ဖြစ်သွားပြီဆိုလို့ရှိရင်ဘေးမှာခဏဖယ်ထားပြီးတော့အဲ့အိုးကိုပြန်သုံးပါမယ်ကျက်သွုံပြူထည့်ပြီးတော့ကျက်သွုံပြူလေးစီနေနေလေးနဲ့လျှော်လိုက်ပါမယ်ကျတုံလေးအရောင်ပြောင်းသွားရင်တော့ဝတ်သားလေးကိုပြန်ထည့်မယ်၊ညသီးစင်းထည့်မယ်၊ကျတုံလေးကိုထည့်ပါမယ်။
ပြီးရင် QC လေးနည်းနည်းထည့်မယ်အရောင်လောက်ဖို့အတွက်သင်္ကန်းပြားလေးထည့်ပါမယ်ခုလိုဝတ်သားဆူဆူလေးအနေထားမှာပဲပြအူလေးကိုဝတ်သားလေးကုန်ထည့်လိုက်ပါမယ်။ပြီးလို့ရှိရင်ကော်ရီလေးနည်းနည်းလေးထည့်ပြီးတော့မိဖို့ပေါ်မှာမိမြင့်မြင့်လေးနဲ့နှက်ထားလိုက်ပါမယ်။အကန့်နေတဲ့ထဲဦးကိုစေးဖို့အတွက်ရေလေးနည်းနည်းထည့်ပြီးတော့မိဖို့လေးပေါ်မှာပြန်တင်ထားလိုက်ပါတယ်ငါမနေ့လောက်ကြာမှာတော့ပဲပြားလေးကိုဝတ်သားအရသာတွေလည်းကုန်ဝင်ပြီဆိုရင်ကျက်သွမ်းမေးလေးခတ်ပြီးတော့ဖုံးပိတ်ထားလိုက်ပါတော့မယ်။ဦးမကတ်နေတဲ့ချိုးလေးလည်းလူးသွားပြီဆိုလို့ရှင်တော့ဦးကိုအဝတ်ပြပြလေးနဲ့ပဲစေးပါမယ်။ဒီနေ့တော့နေလေးသားတဲ့အတွက်ကုမရှိတဲ့တသားပစ္စည်းလေးတွေစုထိုင်းနေတာလေးတွေကိုနေပူပြပါမယ်နိုင်လောက်ကြာမှာနောက်တစ်ဖက်ကိုလှမ်းပြီးတော့နေလှမ်းပြပါမယ်မနေ့ကဆိုင်လာတဲ့ဧည့်သည်ဟာစပင်းညံ့ရင်လည်းသူ့ခြံထဲကအုံချုံမွေးလေးတွေယူလာပေးတာပေါ့နော်ယူရီယာမျိုးပေါ့နော်တော်တော်လေးခြုံပြီးတော့မွေးနေရပဲဟုတ်ရည်ဆိုရင်လေအလိုအေးခံပြီးတောက်တော့ပို့ချိုက်တယ်နေလေးဆောင်းသွားပြီဆိုတော့ဒီတက်သားပစ္စည်းလေးတွေကိုကောဘတ်နဲ့တိုက်ပါမယ်မောသွားပြီဆိုတော့အုံးကြီးအေးအေးလေးတောက်လိုက်ပါဦးမယ
ပည့်ရဲ့ဆိုတော့အင်းရှင်ကျန်းတိုင်နဲ့ဘလို့6နာရီထူသွားမှမသိဘူးညနေစာစားပါတော့မယ်ရီမိုချူစီကြောတုတ်တင်ခဏနားပြီးတော့ချူပွဲစားပါတော့မယ်ဆန်ဒေးကင်းတူရဲကြောင့်ဘာဒီစစ်ချူစပန်းဒီလေးကျုပ်ပြီးတော့အေးနေတာနဲ့အရန်စားလို့ကောင်းပါတယ်ကျေးဇူးပေးသူအားလုံးကျေးဇူးပါကောင်းသောနေ့ရက်များပိုင်ဆိုင်နေကြပါစေ